မင်္ဂလာပါဒီခေါက်မှာတော့ search advertising နဲ့ display advertising အကြောင်းကိုအာနှစ်ခုပေါ့နော်နှိုင်းရှင်းထားတဲ့အကြောင်းကိုလေ့လာရမှာဖြစ်ပါတယ်အဲ့တော့ hine ready to deliver two most popular with online advertising online ကနေပြီးတော့ search advertising နဲ့ display advertising ကိုလေ့လာဖို့ ready ပဲလားတဲ့ there's a search engine marketing နော် search engine marketing ဆိုတာခုနရှေ့မှာတချို့ပြောခဲ့တယ် search လုပ်လာလို့ရှိရင်အပေါ်ဆုံးမှာတက်လာတဲ့ results ကို search engine marketing လို့ခေါ်ရပေါ့နော်အဲ့တော့ display advertising က can put really help your business ကိုယ့်ရဲ့လုပ်ငန်းကိုကူညီနိုင်ပါတယ် there's a also pretty different သူတို့ကဘာတက်မတူညီကြဘူးပေါ့နော် let's look how both kinds are adverts အဲ့တော့ကြော်ညာလေးဘယ်လိုအလုပ်လုပ်လဲနှစ်ခုလုံးကဘယ်လိုလုပ်လဲဆိုတဲ့ဟာကိုကြည့်ရအောင်နဲ့သူတို့ဘယ်လိုလုပ်လို့ကြလဲ where they show up သူတို့ဘယ်နေရာတွေမှာပြကြလဲ and what they look like သူတို့ကဘယ်လိုပုံစံမျိုးလဲဆိုတာကိုကြည့်ကြရအောင် so သိသွားပြီဆိုလို့ရှိရင်เนาะ you can you know how to best use them ပေါ့เนาะရှင်ဒါတွေကိုဘယ်လိုသုံးကအကောင့်ဘယ်လိုသုံးရမလဲဆိုတာကိုသိနိုင်မှာပဲဖြစ်ပါတယ်တဲ့ okay imagine you have seen last James Bond film James Bond ကကိုနောက်ဆုံးကြည့်ခဲ့တယ်ဆိုလို့ရှိရင်ねI feel inspired about listening to some film critic so these film เนี่ยပတ်သက်ပြီးတော့ဘယ်လိုမျိုးရိုက်ကူးခဲ့တယ်ဆိုတာကိုသိချင်တယ်ဆိုပါဆိုတဲ့ you can open up search engine and type film review posters ဒီဇက်ကားနဲ့ပတ်သက်ပြီးတော့ review ရေးထားတဲ့ဟာတွေကိုရှာမှာပဲဖြစ်ပါတယ် what does this say about you ဒါကတင့်ကိုဘာပြောဒီအကြောင်းအရာကတင့်ကိုဘာကိုပြောပြစီလဲ well we can see that you know what you want သင်မလိုချင်လဲဆိုတာကိုသိပါတယ် and that you are actively looking for it ဘာလိုချင်လဲဆိုတာကိုသိပြီးတော့ကိုကဒါကိုရှာတယ် with search engine marketing search engine marketing က advertiser use the insights to reach potential customer they are actively looking for something search engine marketing ကတော့ actively looking for something သူတို့က online ကနေပဲတခုခုကိုသိချင်လို့ရှာနေတဲ့လူတွေကိုတိုက်ရိုက်ကြောညာတာပဲဖြစ်ပါတယ် so people search engine what they want online people searchEvil test search engine what they want online through online မှာဘာလို့ကျင်လဲဆိုတဲ့ဟာတွေကိုလူတွေကတက်ပြီးတော့ရှာနိုင်ကြတယ် and advertiser အဲ့တော့ကြော်ညာတဲ့လူတွေကလည်း bid for their ads show up this response words and phrases people search for keywords တွေသုံးပြီးတော့ကြော်ညာကြတယ်เนาะမှတ်မိကြတယ်เนาะ now for example a person who is actively using search engine to find posters about film review at almost definitely potential customer အဲ့တော့လူမျိုး film review တွေကိုရှာနေတဲ့လူကတော့ကျင်းသေးပေါ့သူက customer ဖြစ်နိုင်တဲ့လူပဲဖြစ်ပါတယ် this is perfect perfect time to tell about your podcast ဒါဆိုလို့ရှိရင်တော့ကိုရိုက်ထားတဲ့ podcast တွေကြောင့်ပြောဖို့သူတို့ကိုအချိန်ကောင်းမှဖြစ်ပါတယ် display advertising works different display advertising ကတော့လလုပ်ပုံချင်းမတူပါဘူးတဲ့ the person is target isn't necessary for searching the business like yours အဲ့တော့ကိုရည်ရွယ်ထားတဲ့ customer ကကိုရဲ့စီးပွားရေးကိုရှာနေဖို့မဖြစ်မနေရှာဖို့မလိုပါဘူး showing interest in the product or service you offerအဲ့တော့တင်ရှာတဲ့တင်ပြီးနေတဲ့ပစ္စည်းကိုသူစိတ်ဝင်စားနေတယ်လို့လည်းအဲစိတ်ဝင်စားချင်လို့လည်းပြစရာမလိုပါဘူးတဲ့ The offline world online world မဟုတ်ဘူးပေါ့နော် offline world မှာဆိုလို့ရှိရင် equivalent ဘာနဲ့ equivalent နဲ့တူတယ်ပေါ့နော်ဘာနဲ့ဆိုလို့ရှိရင် Facebook ဆိုတဲ့ magazine ad Facebook advertising နဲ့ magazine advertising လို့ပဲတူပါတယ် Perhaps people don't actively looking seek out your product or serviceသူတို့ကကိုမှဘာ product တွေရှိနေလဲဆိုတာကိုသူတို့ရှာနေကြမလို့ဘူးအဲ့တော့သူတို့ကဓာတ်ရိုက်ကြီးပေါ့နော်ရှာနေမှာမဟုတ်ပါဘူးတဲ့ but you can choose where your people are located ဒါပဲမင်းဒါပဲမင်းတော့ကတမင်းငယ်ထိုင်းဆော့အဲ့ဒါပဲမင်းဘယ်နေရာမှာကိုယ့်ရဲ့ people တွေကိုထားခြင်းလဲဆိုတာကိုတော့သိနိုင်ပါတယ် and write publication to the place you ask အဲ့တော့ကိုယ့် address ပေါ့နော်ကိုယ်ဘယ်မှာကြော်ညာထားနိုင်လဲကိုယ်ဘယ်နေရာတွေမှာကြော်ညာခြင်းလဲဆိုပြီးတော့ကြော်ညာလို့ရပါတယ်which can help you get influence of right kind of people lu ni ba no ko ye pisi ko saing wen za na sha ni ne lu ri mho bi me le ko ye pisi ko saing wen za nai chi shi de lu ri shi de nya ma ko wa twa bi lo cha tha lo ya ba de who might want interest in your business ba no ko ye si ba le ngan ko saing wen za la nai chi shi de lu ri ko twa bi lo jaw nya lo ya da be phit ba de a lo search engine marketing so da ga lo actively looking mona သူတို့ရှာနေတာတွေကိုတချို့ကဓာတ်ရိုက်သွားပြီးတော့ကြော်ညာတာသူတို့ကလည်းရှာနေတယ်ကိုကလည်းဒါကိုပြီးတယ်ဒီလိုမျိုးအဲ့တော့ display ကကြတော့သူတို့ကရှာချင်မှရှာမယ်ဒါပေမဲ့သူတို့ဒီကိုရည်ရွယ်ထားတဲ့ audience တွေမှာပါတယ်ဆိုလို့ရှိရင်သူတို့ကိုတချို့ကသွားပြီးတော့ကြော်ညာလို့ရတယ်သူတို့ကတချို့ကိုရှာစရာမလိုဘူးเนาะဒီလိုမျိုးအဲ့တော့ခုနကချက်ပြော keywords တွေ plans တွေဓာတ်ရိုက်သုံးလို့မရဘူးဘာနဲ့တူလဲဆိုလို့ရှိရင်တချို့ဆိုလို့ရှိရင် Facebook advertising လို့ magazine advertising မှာလို့တူတယ်ပေါ့နော်စာရွက်ကိုလှန်ရင်းနဲ့တွေ့သွားတာတကူးတကသွားပြီးတော့ရှာလာမျိုးမဟုတ်ဘူးအဲ့ဒါမျိုးပြောချင်တာเนาะ here is another difference between search and display
the ad show apps နောက်တစ်ခုကတော့အာ search engine search advertising ကကြားတဲ့ပုံစံနဲ့ display ကကြားတဲ့ဟာနဲ့မတူညီတဲ့ဟာကိုကြည့်ရအောင်နဲ့ let's say something suggests for a Flynn review podcast အဲ့တော့တရားရောက်က Flynn review podcast ဆိုတဲ့ဟာကို share နေတယ်ဆိုပါစို့ and your ex appear ကိုယ့်ရဲ့ကြော်ညာကပေါ်လာမယ် and then they don't click it ဒါပေမဲ့သူတို့အဲ့ဒါကိုကိုယ့်ရဲ့ကြော်ညာတယ်ဒါပေမဲ့အဲ့ဒီဟာကိုသူကစိတ်မဝင်စားလို့ဆိုပြီးဝင်မကြည့်ဘူး maybe they click no one of their reset in the in, no no one of the other reset instead ဒါပေမဲ့ဘယ်ဟာဦးမှလည်းမနှိပ်ပါဘူးအောက်ကမှဘယ်ကြော်ညာဘယ်ဟာဦးမှလည်းဖွင့်မကြည့်ပါဘူးဒါပေမဲ့သူတို့ရှာပဲရှာသွားတာ with search engine marketing search engine marketing နဲ့ဆိုလို့ရှိရင် your ad only can show up when people are searching ရှာမှပဲကိုယ့်ရဲ့ကြော်ညာကိုမြင်နိုင် search engine marketing မှာဆိုလို့ရှိရင် so you want they will love our search engine and showing browsing around the web you can reach them with search engine marketing သူကရှာပဲရှာတယ်ဒါပေမဲ့ဖွင့်မကြည့်ဘူးသေချာမကြည့်သွားဘူးဆိုလို့ရှိရင် search engine ကနေပြီးတော့တင်ရဲ့ကြော်ညာကိုပြနိုင်မှာမဟုတ်ပါဘူးတဲ့ but with display advertising display advertising မှာဆိုလို့ရှိရင်တော့ your ads can show up on any websites that's offering advertising place ကြော်ညာလို့ရတဲ့နေရာတွေရှိတဲ့ကြော်ညာလို့ရတဲ့နေရာတွေပေးထားတဲ့နေရာတိုင်းမှာသွားပြီးတော့ကြော်ညာလို့ရပါတယ်Grammarly လို့ပုံစံမျိုးပေါ့နော်ကျေရော Grammarly ဆိုလို့ရှိရင်လည်းအဲ့လိုပဲအဲကျေရော Grammar နဲ့ပတ်သက်ပြီးတော့ရှာတယ်ဆိုတာနဲ့ကိုအကြော်ညာလို့သူကကြော်ညာရေးတက်လာပါတယ်နော်အဲ့တော့အနောက်ဒီမှာဆိုလို့ရှိရင်ဒီဟာဒီ Grammar ဆိုတာကိုရှာရင်ကျေရောတက်လာတဲ့ဟာဒီဒီဟာတက်လာတဲ့ဟာဒီဘာလဲဆိုလို့ရှိရင်အ Search Engine Marketing ကတက်လာတာအဲ့ဒီမှာဒီချေရောကဒီမှာ grammar english grammar class ဆိုတဲ့နေရာကိုဒီချေရောကသွားလိုက်တယ်ဆိုပါစို့အဲ့ဒီသွားတဲ့နေရာမှာ तू ကအခုဒီမှာတော့ကြော်ညာအတွက်နေရာမပေးထားဘူးပေါ့နော်ကြော်ညာအတွက်နေရာပေးထားတယ်ဆိုလို့ရှိရင်တော့အဲ့ဒီမှာမပေါ်လာအောင်နော်အဲ့တော့ကြော်ညာအတွက်နေရာပေးထားတယ်မြတ်ပေးထားတယ်ဆိုလို့ရှိရင်တော့ तू ကပေးထားတဲ့ဟာလေးရှာကြည့်လိုက်အောင်နော်စူးစမ်းပြီးတော့ပေးထားတယ်ဆိုလို့ရှိရင်ကြော်ညာအတွက်နေရာပေးထားတယ်ဆိုလို့ရှိရင်တော့ तू ကอ่าไอ้นี่มาจอญามาจอญาลาไปเว้ยဖြစ်တယ်ပေါ့เนาะโอเค grammar check ก็ซุပြီးတော့ရှာကြည့်လိုက်မနော်ဒါဆိုလို့ရှင်လေဒါကဒါရproduct တွေကိုပဲတမ်းပြီးတော့ရောက်သွားမယ်နေတူတယ်တချို့တချို့ရှာရင်မတွေ့တော့ဘူးဒီလားမရှာလို့ရှင်တော့တစ်ချိန်လုံးကြော်ညာနေလာတယ်အဲ့ဒါမျိုးဆိုလို့ရှင်ရင်သူတို့ကဘယ်ကနေပြပြီးလဲဆိုတဲ့အခါကျတော့လေဒီလိုမျိုးလေးဘေးနားလေးတွေမှာပေါ့နော်အဲဒီလိုဘေးနားလေးတွေမှာအဲ grammarly ဆိုပြီးတော့ကြော်ညာလေးဝင်နေတာပေါ့နော်အဲ့တော့ grammar နဲ့ပတ်သက်လို့ရှင်အဲ့လိုမျိုးကြော်ညာလေးတွေဝင်နေတယ်နောက်ပြီးတဲ့အခါကျလို့ရှင် YouTube မှာတွေ့ကြည့်တဲ့အခါကျလို့ရှင်လည်းကြော်ညာလေးတွေတွေ့ရတယ်မျိုးတွေ့ရတယ်ပေါ့နော်အဲ့ဒါမျိုးက display ကကျတော့ကိုတွေ့ကြည့်တဲ့ website မှာသူကကြော်ညာထားပြီးသားပေါ့နော်အဲ့လိုမျိုးဒီချက်ပြကျင်တာတကယ်အဲ့ဒါကိုဘယ်လိုမျိုးလဲဆိုတဲ့ဟာအဲ့ဒါကိုရှာလို့မရဘူးဖြစ်နေတာโอเคဒီလိုမျိုး phrase နဲ့ရှာကြည့်ရအောင်ဒါဆိုရင်တော့ blog တွေကိုရောက်မယ်ထင်တာပဲဒါဆိုရင်လည်းโอเคအကြည့်ကြမယ်เนาะအုံဖတ်တွေ့ပါစေဆုတောင်းလိုချင်ရှာမရนี่มาเลยปอมลาดิเออสู้จ๋าบาสู้ปอเนาะสู้จ๋าบาสู้เนี่ยแหละท้ามาเว้ยนะอะแล้ว display advertising อ่ะไอ้เนี่ยกูไม่ตู่เว้ยဖြစ်ပါတယ်ဆိုပြီးတော့เชโรก็ check your understanding ကိုตั้วရအောင်นี่มาเลยปอมลาตะเกยอะยังอ่ะสู้เลยจ่อญาว่า16,000ตัดเลยดีล่ะตะเกยပြောတာအခုနားလေးကကြော်ညာလေးလာလိုက်ညာလေးကကြော်ညာလေးလာလိုက်မမြင်ညင်မအဆုံးပဲအခုကြော်ညာပြခြင်းနဲ့ကြော်ညာလေးတွေကဒီလိုညာလေးတွေမှာပေါ်လာတတ်တယ်အဲ့ဒါလေးကိုပြခြင်းနဲ့ဆိုလို့ရှိရင်အမှတက်မလာတော့ပြောခြင်းနော်တက်မလာတော့အဲ့ဒါနောက်ကြုံမှပဲပြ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 ီးတော့မယ်နော်ဆိုတော့အဲ့တော့အာ
to maximize the hit on his website သူရဲ့ website မှာလာကြည့်တဲ့လူတွေများဖို့အတွက်ဆိုလို့ရှိရင် calling ကနေပြီးတော့ two different audiences ပေါ့နော်နှစ်ယောက်လုံးကို display advertising နဲ့ search advertising ကိုသုံးပြီးတော့ကြောင်းရမယ်အဲ့တော့ his target his two target audience includes နံပါတ်1က target audience နှစ်ခုရှိတယ်တစ်ခုက cinema goers ရုပ်ရှင်ရုံးမှာရုပ်ရှင်သွားကြည့်ကြတဲ့လူတွေရဲ့ home movie watchers အင်းကနေပြီးတော့ရုပ်ရှင်ကြည့်ကြတဲ့လူတွေတဲ့အဲ့တော့ဒီဟာအတွက်ကိုဘယ်နည်းလမ်းနှစ်ခုကိုရွေးပေးရမလဲတဲ့ဆိုတော့တတိမအိမ်မှာဆိုလို့ရှိရင်home movie viewer အတွက်ဆိုလို့ရှိရင်ဘယ်ဟာလေးတွေကိုရွေးပေးရမလဲပေါ့နော်တန်သွင်းပြီဆိုရင်မုတ်တဲလေးလာပြီနော်မုတ်စားစေချင်လို့လားမသိ please a display ad for local cinema on collins on website collins by collins website မှာ local cinema တွေအကြောင်းကို display တင်ထားမယ် place display on cinema listing site ဘယ်ရုပ်ရှင်ရုံတွေရှိရယ်ဆိုပြီးတော့အဲ့ဒီမှာကြော်ညာသွားပြီးတော့ display ကြော်ညာသွားပြီးတော့တင်ထားမယ်နောက်တစ်ခုက create a search adနော်ခုန search ad ကိုရှာမယ် with keywords based on collins friend review collins friends review နဲ့ပတ်သက်ပြီးတော့ keyword ရှာပြီးတော့ search engine မှာသွားပြီးတော့ကြော်ညာထားမယ် and distribute flyers လက်ကမ်းစာတောင်းနေဝင်မယ် at local cinema တွေမှာလက်ကမ်းစာတောင်းနေဝင်မယ်ဘယ်နည်းလမ်းနဲ့လုပ်မလဲတဲ့ပြီးသွားလို့ရှိရင်ကြတော့ cinema goers ရုပ်ရှင်သွားပြီးရုပ်ရှင်ရုံမှာသွားကြည့်ကြတဲ့လူတွေအတွက်ဆိုလို့ရှိရင်ဘယ်နည်းလမ်းနဲ့ကြော်ညာမလဲအောက်ကဒီအဖြေလေးအတူတူပဲเนาะဆိုတော့အဲ့ဒီတွေကနေပြီးတော့တင့်တော်တဲ့ဟာအဖြေနှစ်ခုကိုရွေးပြီးတော့ submit လုပ်ပေးရမှာပဲဖြစ်ပါတယ်